ဒီပွဲလေးကတော့ရရလေးရဲ့ fan လေးတွေဖြစ်တဲ့မြန်မာစာပါကဧည့်သည် player 4ယောက်နဲ့ဆော်ထားတဲ့ပွဲလေးဖြစ်ပါတယ်သူတို့လေးတွေကတော့မတ်ဆိုတဲ့ညီလေးရဲ့မီယာညာသားလေးရဲ့ချောင်းကိုစင်ရဲ့နာနာလေးနဲ့ဖလက်ပွိုင်းဆိုတဲ့ညီလေးရဲ့ပဒန်းလိုပဲဖြစ်ပါတယ်ဒီပွဲမှာလည်းကိုကတော့ထုံးစံတိုင်းပဲရရလေးကိုပဲကင်ထားတာပေါ့နော်ဘလူးဘက်လေးကိုအရင်စားမယ်ပြီးရင်တော့ဂိုးလင်းဘက်ကိုသွားပြီးကမ်းမယ်ပေါ့ဒီလိုနဲ့ကိုက red လေးကိုစားဖို့လုပ်နေတော့အမေကိုတိုင်တိုင်ကြီးကကိုကိုလာပြီးတော့နှောက်ချင်တာသူက emo လေးပြပြီးကိုရဲ့ red လေးကိုအပြင်တုံးထုတ်တာဗျအဲ့ဒါနဲ့ကိုက red ကိုဆက်ပြီးတော့မစားပဲကိုတိုင်တိုင်ကြီးကိုပဲလိုက်ပြီးတော့လုပ်နေရတာပေါ့အဲ့ဒီချိန်မှာမမနာနာလေးက right တိုင်းရောက်လာပြီးတော့ကြောင်လေးကိုချတယ်ဆိုပေမဲ့လည်းကိုတိုင်တိုင်ကြီးက flicker လေးနဲ့ရှောင်ပြသွားတာမောင်တိုင်တိုင်ကြီးရဲ့မင်းကိုတွေလက်ကနေပြေးမလွတ်ပါဘူးဒီလိုနဲ့ရရလေးကတော့ fab black ကိုတတရပဲရသွားတာပေါ့နော်အဲ့ဒါနဲ့ကိုကအပေါ်ပသေးသေးလေးကိုဆက်ပြီးတော့စားနေတဲ့ချိန်မမနာနာလေးကိုမ ODD လေးကအတင်းကိုလိုက်လုံနေတာဗျကိုကလည်းခြုံနေရတဲ့အခြေအနေလေးကိုရှိုးနေတာပေါ့ဒီလိုနဲ့ ODD လေးကိုလည်း share လာလေးသုံးပြီးတော့နာနာလေးကိုမထိနဲ့ဆိုပြီးတော့ဆုံးမပေးလိုက်တာပေါ့ဒီလိုနဲ့အောက်လန်းကိုရောက်ပြန်တော့လေရှေ့မှာ Hanabi လေးကိုတွေ့ပြန်ရောအဲ့ဒါနဲ့ share လာလေးသုံးပြီးတော့ AD တွေပါလေးသုံးချလိုက်တာပေါ့အတင်းကိုပြန်ဖက်ချင်နေတာကိုကလည်းမမမီယာလေးနဲ့နှစ်ယောက်ပေါင်ချတာဆိုတော့ဒီကေးကိုတော့မမမီယာလေးကရသွားတာပေါ့ဒီလိုနဲ့ကိုကသွေးပြည့်ပြီးပြန်ထွက်လာတော့လက်ကိုခိုးတက်နေတဲ့မောင်အာလူကက်လေးကိုမမနာနာလေးရဲ့တကောင်းနဲ့ဆိုလိုကေးတွေပါလေကေးပလိုက်တာအဲ့ဒါနဲ့သူတို့ကလည်းလက်ကိုမတက်ပဲကိုကိုစောင့်နေရဆိုကိုကလည်းတသရရီရီလေးကိုတွားပြီးပြေးပေါက်လိုက်တာအဲ့ဒါကြောင့်ရရလေးရဲ့ fan လေးတွေကိုချစ်တာအာဖွာဒီလိုနဲ့ကိုကမေလင်းကိုရောက်ပြန်တော့လေတာဝါထဲမှာရေးတည်လုံနေတယ်သွေးနဲ့နဲ့လေးနဲ့မပြန်တဲ့ကိုတိုင်ကွယ်ကြီးကိုလည်းရှယ်ရိုလာလေးသုံးပြီးတော့ကေးတကောင်တွားပြီးကောက်လာခဲ့တာပေါ့ကိုတွေဘက်ကအချစ်တော်ချောင်းလေးကိုတက်ပြီးတော့အမေမမအော်ဒလီလေးကအခုမှပြေးကျင်နေတာဒီလိုနဲ့နာနာလေးနဲ့ကိုကလည်းနောက်ကနေလိုက်ပြီးတမတော့တာပေါ့ကိုကလည်းအမှလိုင်းရကျသွားရက်သွားလိုက်သေးတယ်ဗျဒီလိုနဲ့မောင်အာလူကက်ကြီးကလည်းကိုရင်နဲ့ရောက်အတင်းလိုက်ခုတ်တာပေါ့အတင်းလိုက်ခုတ်နေတဲ့မောင်အာလူကက်လေးကိုလည်းရှယ်ရိုလာလေးပြပြီးတော့နာနာလေးရဲ့ AD ကြောင့်စတန်အကူညီလေးနဲ့ကေးတကောင်တတရပဲထပ်ပြီးတော့ကောက်လိုက်တာပေါ့ကိုကလည်း walking queue လေးကိုစားပြီးတဲ့ချိန်ကိုရင်နားမှာမောင်အာလူကက်လေးကလည်းဘက်ကိုကြီးကျယ်စားနေတာအဲ့မှာကိုကလည်းရှယ်ရိုလာလေးသုံးပြီးတော့ AD တွေပါလေးသုံးချလိုက်တာပေါ့မောင်အာလူကက်လေးကိုရတယ်ဆိုပေမဲ့လည်းဘေးနားမှာမောင်အော်ဒတီလေးကလည်းရောက်လာပြီးဒီလိုနဲ့ကိုကလည်းဟိုရှောင်းဒီရှောင်းလုံနေရတာပေါ့ကိုချောင်းရဲ့စတန်လေးနဲ့ဆက်စီသွေးဖြစ်နေတဲ့အော်ဒတီလေးကိုကောက်ပြီးအတင်းပြန်ပြေးပါတယ်ဆိုတာမှာကိုတိုင်တိုင်ကြီးကကိုဖလစ်ကာနဲ့လိုက်ပြီးကေးတာဗျဒီလိုနဲ့ကိုကတော့ကေးတကောင်ပြန်ပေးလိုက်ရတာပေါ့နော်အဲ့ဒါနဲ့ enemy နယ်ဘက်မှာနည်းနည်းလေးကတ်တိုးလေးသွားပြီးနေတဲ့ချိန်ကိုတွေဘက်ကဆရာချောင်းဒီကောင်လေးကဝိုင်းပြီးတမနေတာကိုကလည်းသွားလို့မရတော့ခြုံနေရတယ်ပဲစောင့်ကြည့်နေရတာပေါ့ဒီလိုနဲ့ကိုဘက်ကိုရောက်လာတယ်ဆိုတော့မောင်အာလူကလေးကိုတတရပဲကေးတကောင်ကောက်လိုက်တာပေါ့ဒါပေမဲ့လည်းနောက်မှလည်းအများကြီးဆိုတော့ကိုကလည်းအသေးတောင်ပြန်အောင်ပြေးနေရသေးတယ်တော်သေးတယ် Hanabi Eddie ရော already Eddie လေးရောလွတ်သွားလို့ဒီလိုနဲ့နာနာလေးရဲ့ Eddie ထဲမှာနှစ်ကောင်လုံးဘဝပြက်နေတယ်ဆိုတော့ခီးလေးမှရမလားဆိုပြီးသွားကောက်တာမမနာနာလေးကပဲတပည့်ကြီးတဲ့အဲ့ဒါနဲ့ကိုကလည်းခက်ရှက်ရှက်နဲ့ဘေးနားမှာရှိနေတဲ့ကိုတိုင်တိုင်ကြီးကိုပဲခေကောက်စားထက်လုပ်လိုက်တာပေါ့အောင်လမ်းမှာလမ်းရှင်းနေတဲ့မမ Hanabi လေးကမလိန်ပတဲ့ကိုသွား join မယ်ဆိုတာကြိုတီထားတော့ကိုကလည်းခြုံနေကနေစောင့်နေတာပေါ့ကိုထေထန်းတဲ့အတိုင်းပဲဆိုင်ကလုံးလေးပို့လာနေတဲ့မမ Hanabi လေးကို share လေးထည့်ထားပြီးတော့ခီးလေးသုံးနေတာကောင်းအောင်စောင့်ပြီး Eddie လေးနဲ့တခါတည်းပိုင်းချလိုက်တာပေါ့အမေသူလေးကလည်းမသေးချင်ဘူးတော်တော်ထန်နေဗျဒါပေမဲ့ရရလေးရဲ့လက်ထဲမှာတော့မရပါဘူးနော်အတင်းဝင်လာတဲ့အလူကလည်းမမ order လေးရဲ့လက်ထဲကလည်းခွေးပြေးဝယ်ပြီးပြေးလိုက်ရသေးတယ်ကောက်စားလုပ်တဲ့နေရာမှာတော့ရရလေးအရန်ကိုတော်တာနော်ဘယ်လောက်ထိတော်လဲဆိုဒီမှာကြည့်ကိုပဒန်းရဲ့လက်ထဲမှာဆက်စီသွေးလေးဖြစ်နေတဲ့ကိုတိုင်ွယ်ကြီးကိုတာဝါထဲမှာတတ်တရပဲဝိုင်းအလှလေးသွားကောက်လိုက်တာဗျာလှလိုက်တဲ့ကောက်စားလေးအလဲဒီလိုနဲ့မင်းလေးကိုနနာလေးနဲ့အတူတူရှင်းပြီး enemy blue bus စီကိုသွားမယ်ပေါ့ကိုတိုင်ွယ်ကြီးရဲ့ခြုံထဲကနေကိုတွေစောင့်ပြီးတော့ surprise တိုက်တာဒီရတဲ့ order လေးရတယ် AD လေးနဲ့ဆိုတော့ကို့မှာအသေးအံပြန်ပြေးလာရတာဒါပေမဲ့နနာလေးကတော့ကေးပေးလိုက်ရတာပေါ့ကိုကလည်းရတဲ့တော့ပြန်လုတ်ခဲ့တယ်ဆိုပေမဲ့လည်းကိုတိုင်တိုင်ကြီးကပို့ပြီးတော့ထန်နေဗျာဒီလိုနဲ့ကိုတွေဘက်ကခြောင်လေးရတယ်ကေးပေးလိုက်ရတယ်ဆိုတော့နောက်က Hanabi လေးကိုသွားပြီးလောက်တာရေးရဲ့အကြောင်းဆို share တွေကလွဲတယ်ဗျာအဲ့ဒါနဲ့ခြုံနဲ့ share လေးစီပြန်သွားပြီးတော့ကတိုးလေးနေနေတာပေါ့ကိုတိုင်ွယ်ကြီးရဲ့မောင်ဂျူလီယန်နဲ့ကိုစီကိုခေါင်းတို့ပြီးလာနေတာအဲ့ဒါနဲ့ back share တွေထည့်ပြီးတော့ကိုလည်းပြေးရတာပေါ့ဒီလိုနဲ့ကိုပဒန်းကြီးအတင်းထိုးနေတဲ့လက်ချက်တွေမှာဂျူလီယန်လေးအကွက်ပြခြင်းနေတာအကွက်ပြခြင်းနောက်မှပြဆိုပြီးကိုလည်းပြန်လိုက်ပြီးတော့ဂျူလီယန်လေးကိုကေးကောက်လိုက်တာပေါ့ဒီလိုနဲ့ကြံရှိနေသေးတဲ့ကောင်လေးတွေကိုလည်း share လာလေးတွေသုံးပြီး AD လေးပါတစ်ခါတည်းပေါင်းထည့်ပြီးတော့လှလှပပကေးလေးတွေကိုဇက်တိုက်ကေးပြလိုက်တာပေါ့ဒီလိုနဲ့ရန်လာတဲ့ဗရဲလေးမှာရန်လာတဲ့ကေးမူးမှန်လေးတွေနဲ့ရရလေးကတော့ survey တွေပါရသွားတာပေါ့နော်ကိုတွေဘက်ကကောင်တွေကဘယ်လောက်ထိကျန်းတယ်လဲမမင်းနဲ့ enemy တွေတောင်စာရဏခောက်သွားတဲ့အထီကိုကျန်းတာဗျာဒီလိုနဲ့မင်းသားလေးတို့ကတော့မင်းသားလေးတို့ပါပဲဒီဘွဲမှာလည်းတတရပဲ easy win ပဲပေါ့နော်အဲ့ဒါကြောင့်ပြောချင်တာဒီဂျပန် run ဆော့မယ်ဆိုရင်ညဘက်တွေပါတီဆော့တာကိုနည်းနည်းပပရှောင်းပါဘာလို့လဲဆိုတော့ရရလေးနဲ့ရရလေးရဲ့ GB တွေကဆရာကြီးတွေကညတိုင်းပါတီကိုဇက်တိုက်ဆော့သွားကြတော့မှဖြစ်မှာမို့လို့ပါ